Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့ showcase လုပ်မဲ့ gaming laptop ကဆက်ဆက်ထွက်ချင်းကလေးကလူတော်တော်များများသဘောကျခဲ့တဲ့ Zephyrus G15 မှာ gaming အတွက်ရော content creation ဘိုင်းမှာရောဘက်ဆောင်သုံးလို့ကောင်းတဲ့ laptop တစ်ခုအနေနဲ့နာမည်ကြီးပြီးသား။ဒီနှစ်မှာလည်း hardware နဲ့ TTP ဘိုင်းအနည်းငယ်အပြောင်းလဲရှိတာလွှဲရင်အရင်က design အရင်ကပုံစံနဲ့ပွဲထွက်လာတော့မယ်။ So design မိုင်းမှာကျွန်တော်တို့ရင်းနှီးပြီးသားခပ်ပပ sleek ဖြစ်တဲ့ပုံစံမှာ dot matrix design နဲ့လာတယ်။အပေါ်ဘက်ချမ်းက lid က magnesium aluminum alloy ဆိုတော့ပေါ်ပါတယ်အကျန်းခံတယ်။သူအလေးချိန်က 1.9 kg ဆိုတော့4ပေါင်ဝန်းကျင်လောက်ရှိတယ်ပေါ့နော်။အထူးကကျတော့ 20mm နီးပါးပေါ့ 19.9mm ရှိတယ်။ lid ကလက်တစ်ဖက်ထဲနဲ့ဖွင့်လို့အဆင်ပြေတယ်။ပြီးတော့ airflow ပိုကောင်းအောင် Asus ရဲ့ signature ဒီ Argo lift ကိုထည့်သုံးပေးထားတယ်။ lid ကဟိုးနောက်ဖက်ထိ180 degree လှန်ချလို့ရတယ်။ keyboard ရဲ့ဒီ housing bay နှစ်ဖက်မှာ 2W tweeter နှလုံးအတွက် speaker grill တွေဖောက်ထားတယ်။ keyboard က ROG gaming laptop တွေမှာပါတဲ့ layout တိုင်းပဲ volume up down, mic mute, memory crate အဲ့ဒါအတွက် dedicated button ၄ခုပါတယ်။အဲ့ဒီ button ၄ခုအပေါ်မှာ indicator အတွက် LED ဘားလေး၃ခုထည့်ထားတယ်။အဲ့ဒီနောက်ဝန်းကျင်မှာနည်းနည်းအားသုံးပြီးတော့ဖိလိုက်ရင် flex ဖြစ်နေတာလေးနည်းနည်းတော့ရှိတယ်။တခြားနေရာမှာတော့လုံးဝကို solid ဖြစ်တယ်။ keyboard ကစာရဲရတာတော်တော်အဆင်ပြေတယ်။သူ key travel အဆင်ပြေတယ်။ feedback လေးလည်းမဆိုးဘူး။ key တစ်ခုနဲ့တစ်ခုနဲ့ကြားအကွာဝေးရလဲသူကမနီးလုံးမဝေးလုံးဆိုတော့ comfortable ဖြစ်တယ် touchpad ကလည်းသူက Windows laptop တွေထဲမှာဆိုတော့ကြီးတဲ့အထဲမှာပါတယ်ဆိုတော့ gesture တွေသုံးရတာလည်းလွယ်လွယ်လေးရှိတယ် glass surface ကိုသုံးရတာဖြစ်တဲ့အတွက်ပုတ်ဆွဲရတာမှလည်းချွတ်ချွတ်မှုမှုပဲအောက်ဖက်ချမ်းမှာတော့သူက hard plastic ပဲသုံးထားတယ် air intake အတွက် fan လေးတွေပါမယ် woofer နှစ်ခုထည့်ထားတဲ့ speaker cutout နှစ်ခုလည်းပါမယ်ပြီးတော့အတန်းကျယ်တင်းတဲ့လောက်ကျယ်တယ်တော်တော်လေးလည်း clear ဖြစ်တယ် base တွေလည်းရှိသေးတဲ့လောက်ရှိတယ်ဆိုတော့ laptop တစ်လုံးအနေနဲ့ဆိုလို့ရှိရင်ကောင်းတယ်လို့ပြောလို့ရတယ်ဒီလေးဘူးတွေထုတ်ဖို့အတွက်ပေါ့နော် hot air exhaust ကိုကြတော့အနောက်ဘက်ချမ်းကဒီ cat out လေးတွေရဲ့ဘေးဘက်က cat out လေးတွေကနေတစ်ဆင့်ထုတ်တယ်ဘယ်ဘက်ချမ်းမှာ power plug HDMI LAN USB type A 3.2 gen 2 port USB type C 3.2 နှစ် port ပါတယ်အဲ့ဒီ type C port နှစ်ခုက display port 1.4 နဲ့ power delivery 3.2 support လုပ်တယ်ညာဘက်ချမ်းမှာကြတော့ micro SD card reader ရဲ့ USB A 3.2 gen 2 port နောက်တစ်ခုထပ်ပါမယ်ဆိုတော့ port တွေကစုံစုံလင်လင်ပါတယ် SD card reader ဖြစ်ရင်တော့ creator တွေအတွက်နည်းနည်းလေးပိုကောင်းလိမ့်မယ်ပေါ့နော်ပြီးတော့ဒီနှစ်အနေနဲ့ upgrade က IR blaster ပါတယ်ဆိုတော့ IR face recognition ရမယ် webcam ကို low light condition တွေမှာ image quality ပိုကောင်းအောင်လုပ်ပေးထားနိုင်တယ် display အတွက်ကိုကျွန်တော်တို့ရထားတဲ့ model က 15 inch 1440p resolution refresh rate က 240Hz အရင်ကလိုမျိုးတော့ 1080p option မရှိတော့ဘူး base model ဆိုလို့ရှိရင် 1440p 165Hz နဲ့လာတယ် 16:9 ratio နဲ့ viewing angle တော်တော်လေးကောင်းကောင်းရတယ် maximum brightness က 330 nits ဝန်းကျင်လောက်ရတယ် outdoor usage အတွက်ကကျတော့အရင်ကြီးမကောင်းလာဘူး 100% sRGB support 98% DCI P3 ထိရတယ်ဆိုတော့ photo editing video editing ဒီမှာကောင်းကောင်းမွန်မွန်သုံးလို့ရတယ် response time က panel overdrive ဖွင့်ထားတဲ့အချိန်မှာ10 ms ပဲရှိတယ်ဆိုတော့ FPS game တွေမှာကောင်းကောင်းအဆင်ပြေတယ် performance အနေနဲ့ကကျွန်တော်တို့ရထားတဲ့ model က CPU မှာ Ryzen 9 6900HS နဲ့လာတာ 8 core 16 thread Zen 3 plus 6 nanometer architecture ပေါ်မှာသွားလှုပ်ထားတဲ့ကောင် efficiency တော်တော်ကောင်းတယ် G15 ရဲ့ thermal design အရာသွား CPU ကို 70W အထိ sustain လုပ်ပေးထားနိုင်တယ်ဆိုတော့ဒီ CPU ရဲ့ full potential နီးပါးကိုရတယ် GPU ကကျတော့ 3070 Ti TDP က dynamic boost support လုပ်တဲ့ game တွေမှာ 120W အထိပေးတယ် turbo mode မှာ 140W CPU GPU combined power ထိထုတ်ပေးထားနိုင်တယ်ဆိုတော့ dynamic boost နဲ့ဆိုလို့ရှိရင် GPU က 120W CPU 20W အထိရတယ်ဒါကအရင် Zephyrus G15 model တွေရဲ့ 100W ကနေပြီးတော့တိုးတက်လာတဲ့အပိုင်းပေါ့နော် dedicated GPU ကနေပြီးတော့ display ကိုတိုက်ရိုက်သွားအောင်လုပ်ပေးနိုင်တဲ့ max switch လေးလည်းပါတယ် so RAM ကကျွန်တော်တို့ရထားတဲ့ unit က 16GB RAM slot အလုပ်တစ်ခုထပ်ပါတယ်ဆိုတော့နောက်ထပ် 16GB ထပ်ဆိုင်လို့ရတယ်ပေါ့နော် storage က M.2 2280 slot နှစ်ခုပါတယ် Gen 4 capable လည်းဖြစ်တယ်ဆိုတော့ benchmark တွေကတော့ကျွန်တော်တို့ဒီမှာပဲပြထားမယ်Okay, so ကျွန်တော်တို့ fan noise လေးတွေလည်းစမ်းထားတယ် 3D Mark time spy run နေတော့ performance mode မှာနှစ်ပေအကွာနေပြီးတော့ fan noise ကဒီလောက်ထိရှိတယ်ဒါ turbo mode နဲ့ဆိုလို့ရှိရင်ဒီလောက်ကျယ်တယ် turbo mode နဲ့ game ဆော့နေတဲ့အချိန်မှာတော့ fan ကတော်တော်လေးသတိထားမိလောက်စရာဖြစ်နိုင်တယ် Quad HD turbo profile မှာပဲဒီ AAA title တွေနဲ့ benchmark တွေကိုဒီမှာပြထားတယ်game အများစုကိုကျွန်တော်တို့ Quad HD resolution မှာ higher setting နဲ့ထားဆော့လို့ရတယ်
60 fps နဲ့အထက်ရတယ်ဆိုတော့ဒီလိုမျိုးအရန်မထူတဲ့ gaming laptop တစ်လုံးအနေနဲ့အားရစရာပဲ Memory crate ထဲက ultimate max mode လေးကိုဖွင့်ထားဖို့တော့လိုလိမ့်မယ် battery ဘိုင်းကလည်းဒီကောင်းရဲ့အားသာချက်တွေကတစ်ခုပဲ90 watt hour ထည့်ထားတဲ့အတွက် 60% ဝန်းကျင် brightness မှာဆိုလို့ရှိရင် web browsing မှာ8နာရီလောက်ရတယ် video playback မှာ9နာရီဝန်းကျင်လောက်ရတယ်ဒီနံပါတ်တွေကအရင်ကြီးကောင်းတဲ့နံပါတ်တွေလို့ခင်ဗျာထင်ချင်မှထင်လိမ့်မယ်ဒါပေမဲ့ gaming laptop မှာဆိုရင်တော့ဒါ very good ပဲသူ့မှာပါတဲ့ power brick က240 watt ရှိတယ်အပြင်သွင်းမယ်ဆိုလို့ရှိရင်2နာရီကျော်လောက်အားသွင်းရမယ်ပြီးတော့ USB PD charging support က100 watt အထိရမယ်ဆိုတော့အကြမ်းမြင့်အနေနဲ့ပြောရရင်ဒီ laptop ကဘက်စုံသုံးခုမှာအဖက်ဖက်မှာ balance ဖြစ်နေတဲ့ laptop တစ်လုံး best thin and light powerful gaming laptop လို့တော့ပြောလို့ရလိုက်တယ် full size laptop အထူကြီးတွေရဲ့ 90% လောက်တော့ performance ရတယ်အဲ့ဒါဥမာဒီလို form factor လေးနဲ့ရတာပါเนาะဆိုတော့ဒါလေးကတော့သဘောကျစရာကောင်းတယ်ခင်ဗျားတို့ရောဒီ Zephyrus G15 ကိုဘယ်လိုမြင်လဲကြိုက်တယ်လို့ခံစားမိလားဒါမှမဟုတ်အကြီးတဲ့ S တုံးကြီးတွေကိုပို prefer ဖြစ်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့